ဒေါက်တာနဲ့အတင်းနဲ့ခင်းနေပေတဲ့ဥစ္စာဟိုဒေါက်တာကိုအကိုကြီးလို့ခေါ်ရရလိုက်ထောက်ထရာကြပြီလားဟိုအရင်တော့မကြသေးဆရာမင်းညလောက်မှဘာလို့သွားစလို့လဲဟိုအုံလို့ကြောက်ကြောရဲအာလူးကြောရဲချင်ပေါင်းရဲကိတ်မုတ်တွေရဲပြီးဟိုညစာကြက်လို့ရှိရင်အိမ်မညဆိုပြီးတော့ချင်တော့တွေလည်းစားတမ်းတာဟာညလိုက်လားအော်ဟိုငပြောပေါင်းတော့အဲ့ဒါမျိုးလည်းပါသေးရဲ့အဲ့လောက်တော့စားမတော့ဖြစ်ပြီပေါ့ဟိုလေတော်လေးကအတန်းစားကျင်လာတဲ့အကုန်လုတ်ကြွေတာဟိုစာပဲအယုံဆိုင်တဲ့ဇံဝတ်ဖြစ်ရဲ့ချိန်မှာစာပဲကြဲတဲ့သူအတန်းစားကျင်လာအကုန်လုတ်ပြင်မယ်လို့ပြောထားလို့ဆရာဆင်းရမ်းလားဟုတ်တော့တာဟိုရူပီတာကမနှစ်ကဇံဝတ်ဖြစ်နေတော့တိုက်ဖိုက်ပြလို့ကြာသွားတာဟိုဒီနေ့တော့အတန်းစားတော့အကုန်ရရလို့တာဟိုဒီနေ့တော့အောင်မှတေးချရတယ်အဲ့လိုတီးရစာရီဆွတ်စားလို့မရဘူးလေဟိုဇံဝနာနီးလာပြီဆိုတော့အဲ့ချင်းနဲ့အဲ့စားချင်းနဲ့စားကျမရေကူးဆိုင်ရမယ်။ဟိုစီထူဖို့တော့မလိုသေးပါဘူး။ဟိုဒါပေမဲ့တောက်စီတော့ပြေးလိုက်မယ်။တရက်စားပြေးလိုက်မယ်။မတက်တိုင်းနောက်နေ့ပြန်လာပြနော်။မနေ့ပိုင်းပြန်လာပြရမှာလားတော်တာ။ဟုတ်။ဟုတ်။စေးစားရေးပြေးလိုက်မယ်နော်။ဟုတ်။မူတဲတဲ။ဆရာနောက်ပြနေတဲ့အချိန်ညာ။ညက်တဲ့နဲ့သေးတာပဲ။ဟုတ်တယ်တော်တာ။လေမိုးရတဲ့မေးရွာတယ်လို့မျိုးသေးတာကိုပြောတာအရှိမဘသူမှမရှိလို့ဝင်လိုက်တာကဲတော့တော့ဟုတ်ဟုတ်တော့မတက်တာပါဟုတ်တက်တာပါတယ်ဒါပေမဲ့ချောင်းဆိုးကတော့မပြောက်သေးဘူးချောင်းဆိုးနေသေးရင်မတက်တာလို့ပေါ့ဘာရေးစားသေးလဲမနေ့ကပြေးလိုက်ရစီရောတောက်ရလားဟုတ်ဘာမှတော့ထူးမစားပါဘူးဟိုဒေါက်တာပြေးလိုက်တဲ့ဆေးကိုလည်းတောက်ပါတယ်အဟိုဒါမဲ့လေဒေါက်တာပြည့်ရဆွေးရရလေခါတော့ဆေးတောက်ပြီးတိုင်းအချိုလေးတော့ဖြည်းဖြည်းစားတဲ့။အော်အချိုစားပြီးချောင်းဆိုးလို့ဆေးတိုက်ရလေ။ဆေးတောက်ပြီးအချိုစားရဆိုတော့ဘလို့ဘလို့ချောင်းအောင်ပြောင်းမှာလေ။ကဲဒီနေ့ဆေးထပ်ပြီးလိုက်မယ်။ဒီနေ့ဆေးတောက်ပြီးတော့အချိုလုံးဝစားလို့မရတော့ဘူး။ဒီလည်းမခံနဲ့ကျမရင်လို့ယူစား။နော်တတ်နိုင်ရင်အိမ်ထဲအိမ်မှာမထွက်ဘူး။ဟောအဲ့ဒါတော့မရအောင်လေဒေါက်တာရဲ့ဟုတ်ကျွရှင်နေသွားရသေးတယ်ကျွရှင်သွားရတာသွားရပေါ့တကယ်လို့ကျွရှင်သွားမယ်ဆိုရင်လက်ကင်မော်လေးစောင်းတာအလူကြီးမှာချောင်းဆိုးကျင်နေဆိုအဲလက်ကင်မော်လေးအုပ်ပြီးဆိုနော်ဟုတ်ကဲ့တော့เน่ช้างซูอ่ะกูเฉยๆไม่เปี่ยวเตยอยู่ล่ะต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 ันนี่บาบิตะตันเนี่ยบาลาหลุดตาเลยเนี่ยซีก้านป้ายแหมๆหมั่นเฮ้ยกูดีช้างเถอะเลยทีนี้ยกแต่ซีนี้แท้ป่ะเนาะอ๋อเอฮะตะตันดีอยู่ล่ะหูตะตาบาเลยหลุดตาเลยกูนี่โหเปลี่ยนลาปะบ่มาปะบ่มาเนี่ยเตชะมาหมาไล่တော့อะห่าบลูๆเมๆลาปะล่ะอเมียปะอ๋อลูกอะคูหลูจ่าတော့เลยกูยูไซต์ตันนี่บาล่ะเออเซรันဆိုပြီးတော့အခွင့်ကောင်းယူပြီးတော့အိမ်မှာအမေကိုစားချင်တာချက်ကျွေးခိုင်းမနေနဲ့အစားမတော်တလို့ဆိုတော့ကြားဘူးရမလားဟုတ်ဟိုအိမ်မှာတော့ဒေါ်လေးပဲချက်ကျွေးတာအမေချက်မကျွေးဘူး
အသေးမှာအမေမရှိတော့အော် sorry ပါကျွန်တော်မသိလို့ပါရပါတယ်ဒေါက်တာရဲ့တော်လဲလဲအမေလိုဖြစ်နေပါဘူးလာလဲစားနေဗျာဟိုကျွန်တော်တောက်ဆီလေးရောပေးလိုက်မယ်နော်ဆေးပဲလဲတော့ပေါ့နော်နောက်နေ့တော့လာစီအောင်လို့တော့ဒေါ ਈ ဟိုဆေးဆောင်တွေကဆေးတရက်စားပေးလဲနော်အော်အေးဆေးဆောင်နော်လည်းကျလို့မရပါဘူးစိတ်ခံမဲ့သွားချင်နေရစီခံမလားနဲ့လို့ပြောတာပါစီခံမလားရတော့လည်းဘာဖြစ်လဲဆောင်းဆိုင်ရနေမဲ့တွားချီဟုတ်တယ်ချင်းခေရပါပြီနော်နေဟေးတမင်းယူမှာဒါမဟုတ်လေဟာအဲ့ဒါနင်းလည်းနဲ့ယူလာကြတဲ့အုပ်ဖဲလေအဲ့ဒါဆိုဟိုယူလာမှာဖြစ်မယ်ယူလာမှာပြင်ပြလိုက်ဟုတ်ပါတယ်ဟုတ်ပါတယ်ได้จ้าอยู่เนาะเอนี่ยะเอมาบ่าวเนาะมาค่ะอืมพ่อพ่อพ่อโอ้ตันนี่ตะคูโหลเราไม่มีเนาะกูล่ะบลูผิดอ่ะบ่ผิดตัวนี้โหลพ่อไม่ผิดกูเลยอ๋อเอမေတော့ဘာမှမဖြစ်ပါဘူးဆိုအခုဒီမှာသွေးတွေအများကြီးထွက်နေဆေးခန်းပြမရမှာဆေးခန်းပြလိုက်အောင်မယ်ဒါဘလို့ဖြစ်လာပြန်တော့ဟုတ်ဆောင်းဝိုင်းနဲ့အထွက်မှာဟိုဆိုင်ရဟိုအောက်တိုင်းနဲ့တိုက်မိပြီးတော့ချော်လဲတာစီကန်းဆိုတာခဏခဏလာလို့ကောင်းတဲ့နေရာမဟုတ်ဘူးနော်ကိုကူကလည်းဂရုစိုက်အောင်ဂရုစိုက်ပါတယ်ဒေါက်တာရဲ့ဆယ်တန်းကျောင်းသူဆိုတာအခုလိုအပြင်စားရီရှောက်ဖက်နေလို့မရဘူးဆောင်းမပြီးမှဖက်ဖို့အခုချိန်အကျောင်းစာကိုအာရုံစိုက်ပြီးလောက်ရမှာစာရီရောရပြီလားဟိုရတော့ရပါတယ်ရန်လည်းမရသေးဘူးဒေါက်တာ
ဟိုအသေးရလေသူများတိုင်းတော့မတူဘူးနည်းနည်းအားနေချက်ရှိရယ်ဟမ်ဘာအားနေချက်လဲအသေးရညံသိမ့်မကောင်းဘူးဒေါက်တာရဲ့ဟိုကျွရှင်တွေမှာဒီမှာတင်လို့ရှင်အာအင်းရောက်လို့ရှင်မေ့ရောအဲ့ဒါဆိုလေကျွရှင်မှာတင်နေရတေချာလေးအာယုံဆိုက်ပြီးစအောင်လိုက်လို့ပေါ့လုံးတော့လုံးတယ်ဒေါက်တာရဲ့ဒါမဲ့စားအများတော့မေ့တာပဲဟာဒေါက်တာဟိုလေအသေးစားမလိုက်နိုင်တဲ့ဟာဆိုလေဒေါက်တာကိုလာမင်းမင်းလေရလားသင်မေးပါလားရတော့ရပါတယ်ဒါပေမဲ့ဒီမှာလူနာရင်းနဲ့လေဟိုလူနာရှင်တဲ့ချိန်မောဒေါက်တာရဲ့လူနာတွေကဒေါက်တာတို့အရေးကြီးရယ်ဆိုတော့အသေးသိပါတယ်လူနာရှင်တဲ့ချိန်လာမေးမယ်လေသိမင်းနော်ဒေါက်တာနော်ဟိုမသိရရှင်တော့လာမေးပါရပါတယ်ဟုတ်အခုကဆေးထည့်ပြီဆိုတော့ပြန်လို့ရပြီဒီစားကြီးဆိုက်ပြီလဲပြန်အောင်လို့ဆေးခန်းရှိမှလဲတန်းရှိရယ်နောက်တစ်ခါခလုတ်တိုက်ပြီးလဲနေမှာဟုတ်ကဲ့ပါဒေါက်တာရဲ့ကျေးဇူးပဲပြောတော့ပါလိမ့်လား။ဟို၊ဆောင်းငိုင်းနဲ့ဆိုင်ရှင်းမှချော်လေးတာဖြစ်နေ။ဒီလောက်ဆက်တယ်ဆက်တယ်။ချော်လေးတာမြဲပြီ။ဒါအဲ့ဝတ်ထုတွေကလည်းဆက်ချော်။ဆောင်းဝင်းကနေနေ။ဟုတ်ပြီ။ဒီတော့ဒီသမီးဆောင်းတော့တော့ဆိုင်ပေါ့။ပြုတ်တော်ရင်ရှိဘူးလားဒေါ်ကြီးကအိမ်မှာလုပ်ရရရှိလို့တဲ့ငနေနောက်ကြပဲဟာလေဒေါ်ကြီးနဲ့တွေ့ကြလို့လားမတွေ့ချင်ပါဘူးအသေးကအကိုကြီးဟိုဒေါက်တာနဲ့တွေ့ဖို့လာတာဒီမှာပန်းသီးကိုလည်းပါတယ်ဟာနော်တသက်ဒုက္ခရှာလို့ဗျာဒါရင်မလို့ပါဘူးဒုက္ခရှာတာမဟုတ်ပါဘူးဒေါက်တာရဲ့ဟိုဒေါက်တာကအသေးကိုဆေးလဲကုပေးတယ်ခုစားလဲတင်ပေးရအောင်မှာဆိုတော့ဒီလောက်ကတော့ယူပေးတင်နေမှောက်ဘူးလားကဲဘာမေးမလဲဘာတင်ပေးရမလဲပြောဟိုအသေးဘိုင်ယိုတွေယူလာတယ်ဘိုင်ကိုတိတ်မနိုင်လို့ပြီးတော့ဒေါက်တာကဒေါက်တာဆိုတော့ဘိုင်ကပိုတိရလीနော်အဲ့လောက်လည်းမြောက်မနေပါနဲ့ဗျာသူကျွေးရဲ့ပန်းဒီကိုစားတော့မှာဆိုတော့သူမေးသေးရတင်မေးရတော့မှာပေါ့ဒေါက်တာဟိုဒေါက်တာနဲ့အသေးနဲ့ခင်းနေပြီပဲဥစ္စာဟိုဒေါက်တာကိုအကိုကြီးလို့ခေါ်လို့ရလားရင်းနေပေါ့အကိုကြီးဟုတ်လားကိုကြီးလို့တော့ခေါ်ခွင့်မပေးနိုင်ဘူး။ရှင်။အကိုကြီးကိုရှေ့အားဖြုတ်ပြီးတော့ခေါ်ပါ။အားဖြုတ်။ကိုကြီးပေါ့ကိုကြီးလို့ခေါ်ရမှာပေါ့။ဟုတ်လို့ခေါ်